ပါဝင်ရှင်မြင်းသွားတဲ့ပြမဲဝင်ရတော့မတင်းတင်းဆွေးလို့အမိရပါတယ်ခင်ဗျာအဲ့တော့မတင်းဆွေးခင်ဗျာတကယ်ကိုအဆူကောင်းပါတယ်เนาะပထမဆုံးဟိုဒီဖုန်းလေးနဲ့ဟဲ့လားဒီနားလေးမှာထားပြီးတော့အဲကောင်းတယ်เนาะမိုက်တယ်เนาะတကယ်ကိုဟာဒီဖီလင်းလေးတော်တော်ရတာပဲဒီတချင်းလေးတွေကပြန်ကြားရတာလေကျွန်တော်တို့ဒါလွန်ခဲ့တဲ့နှစ်30လောက်ကလွန်ခဲ့တဲ့နှစ်40လောက်ကစပြီးအဲ့ဒီဟာလေးတွေပြန
မှာဟလာအဲ့ဒီဆယ်လေးကြီးရှိပါလေဘာပဲဖြစ်ဖြစ်เนาะအဲကောမွန်တဲ့အခြေအနေတွေသိရအောင်လို့ဒန်လူကြီးတွေကောမန့်စီတော့တို့တွေနားထောင်မှာဖြစ်မယ်အဲ့တော့ချင်းငယ်ချင်းငယ်ကနေစားပြီးတော့မှအဲကောမန့်စီပြောပြပါအောင်ခင်ဗျာဟုတ်ကဲ့ပါမတင်တင်းဆွေညီမလေးတင်တင်းဆွေဒီချင်းလေးကမူရင်းဆိုတာဘာသူပါလဲမနွေယွင်းမှာရှင်ဟုတ်ကဲ့เนาะမနွေယွင်းကအဲ့ဒါကြောင့်အဲ့အတန်းတော့တူနေရနော်စူပေါက်လေးတွေစူလေးယူတင်တန်းလေးတွေတူနေတယ်ဒီ font style လေးကိုထွထွတသားနဲ့စူစူနိုင်နေဒါပေမဲ့စူရင်စိတ်တအားများနေတယ်ကြောက်နေတယ်တိလားချစ်ကယ်ကြည့်နေတယ်သူအတန်းကောင်းနေတော့နေဘာလို့အတန်းမှာကြောက်တော့လေအတန်းမှာတုံးနေတယ်အဲ့ဒါလေးတွေလွဲရင်ဂျန်နဲ့ကခြုံတဲ့အတန်းလေးရှိတယ် street vibes ဖြစ်တယ်နောက်တစ်ခုအိမ်မောက်ကြိုက်အိမ်နေရာလေးတစ်ခုနည်းနည်းလေးတွေပေါ့နော်ဟိုတုံနေတော့မရောက်သလိုခံစားရတယ်နော်နောက်တမြင့်မြင့်ကျွမ်းနေပြီးအိမ်နေရာလေးတွေမှာနှစ်နေရာလောက်ပေါ့အဲ့ဒါလေးကလည်းဟိုဟိုဘယ်လိုခေါ်မလဲအပြစ်လို့ပြောလို့မရပါဘူးဒါပေမဲ့ချစ်ကလေးတော့အပြစ်ကိုရအောင်ရှာရတာပေါ့နော်အဲ့ဒီကခုလေးပဲတွေ့ရင်ဂျန်တဲ့ကတော့အရန်အစဉ်ပြေးပါတယ်မကြောက်မလန့်မနေဆိုရင်တော့ပိုးကောင်းမှချိုးတဲ့အတန်လေးပိုင်ထားတာနော်အဲ့တော့ချစ်ငယ်ကတော့အမတ်ဒီအများကြီးပြီးချင်ပါတယ်โอเคป่ะอะแล้วฉิงเนี่ยเลยเจซุทุเวติมาเลยครับเนาะเสร็จแล้วพี่รอเสี่ยฉิวหนูมานี่พี่รอคอมเมนต์สิเปียวไปบ่าวครับอะคือตรีทาจีเลยတော့โอซาสิงบ่เนาะอังเกอก้าวเลยฉิงเนี่ยไลค์ดิยังไลค์ตาเลยฮะพี่รอ तू ก็โหจောက်เตะอปอมาแน่ๆเลยซุยในอปอมา तू อ่ะอสวีตักขันนี่อะไรเนี่ยกอดเตะลงไลค์ได้ครับสิ तू จောက်กระดู तू อ่ะอสวีลีเนี่ยพุ่งไปพุ่งไปတော့ไอ้ตัวนี้สรอกปูไปတော့อะเสร็จป่าตัวละบ่เนาะตัวนั้นไม่ได้ไม่เหมือนนี้เนี่ยอสอซูไอ้ตะเช็คนี้ปิ้วเลยตัวไปดิชิ้นเป็ดไปป่ะเนาะเอ้าอะไรตัวยอมแท้ไหนเลยพี่รชี้จู้จินน่ะก็ตะมีเหมองมูยเองเอ้าตะเตตะเสร็จแท้อ่ะเบลูเนียมาอะจะเบลันอะจะตะคาตูเนี่ยตะเสร็จเบลูเนียเลยสัวเปลี่ยนแท้ไอ้ห่าตลอดแค่ได้ไอ้เนี่ยดิชิ้นอ่ะมันก็แค่ได้ดิชิ้นเนาะเนาะมันไงเนาะแค่ได้ถูกป่ะดิถูกแกแค่ได้เอ้าเออติดินสุยล่ะอย่าเอาสุนัยเนี่ยด้วยชิชูบาเลยเนาะเสร็จแล้วพี่รอมาดิตื่นโจพี่รออยู่ในมาสิเนาะชิชูติมาရှင်โอเคป่ะเสี่ยวเลยชิชูทุบติมาเลยครับเนี่ยโอเคเอาซุงนี่เนี่ยตังเงินจีนเนาะสตูดิโอเตือนရှင်ไกซ่าคอมเมนต์สิไปบ่ครับตู้เนี่ยอดิกก้องแจกก็รออตันยังชูเลยอตันเลี้ยชูเลยစရောခယူနာတန်လေးလည်းပါတယ်အတန်ချူချူလေးနဲ့နှုတ်မှန်အောင်လဲဆိုနိုင်နေဆိုတော့ဒီတချင်းလေးနဲ့ကတော်တော်လေးကိုလိုက်ဖက်ပါတယ်အဲတော့ဟိုဆိုးရုံမှုရှိတာတော့ရှိတာပေါ့တပတ်တစ်တပတ်တော့ပူရဲလာမယ်ဒီနေရာလေးမှာဖြည့်ပြောနေပူပြီးကောင်းလာမယ်လို့လည်းမျှော်လင့်ပါတယ်အဲအားလုံးတိတ်အပြစ်ပြောစရာမရှိပါဘူးအားလုံးချုပ်ပြီးပြောရင်တော့အချက်၅ချက်လုံးမှာဟိုထိုက်ထိုက်တန်တန်လေးဆိုသွားတယ်ဖြည့်ပြောသွားတာကိုတွေ့ရပါတယ်ကာရာဘူကီတွေပါအမြဲဆိုပုံရတယ်နော်สมิวรสุบาสิสมิวรสุโอ้บามันดีดีสาดาบอมาอัตวินนารุบามาดูซูยุมุไม่ရှိဘူးလေလွတ်နိုင်တယ်အဲအဲ့ဒါလေးကိုလည်းသွားတွေးမိပါတယ်ဆိုတော့နောက်ဘက်ဒီမှာလည်းတိတဲ့တိတဲ့ကောင်းအောင်ဖြည့်ပြောနေပါစေကံကောင်းပါစေလို့ဆုတောင်းပါတယ်เนาะကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါအားလုံးတော့ဒန်လီကြီးများရဲ့ comment တွေလည်းကျေးနပ်ပါတယ်ခင်ဗျာအခု comment တွေပေးတယ်လည်းကျေးဇူးအထူးပဲတင်ပါတယ်เนาะအဲ့တော့มามาดินสวยป่ะเนาะไอ้อ่ะบรูลาอาไปเลยจุมาลีจุมาลีเป็นมาลีป่ะเพน่าอยู่ตัวเหรออ๋อถูกป่ะพี่ครับถ้าจุมาลีล่ะอโดอาไปเลยจีซันเออบาไปเงินๆเนาะจ้องมาสู้ฮู้ล่ะจ้องมาก็ไม่สู้ปูยักกั่วยักกั่วสเตชั่นมาสู้ป่ะอ๋อโหตะรินโจโดตะซาวไหนนี่สู้เลยอ๋อ
wine apa? Kita wine. Kita wine. Ay, siapa lagi? Kau, mai dia. Kau ni, kau ni, kau ni. No? Aduh, masuk. Mari kau kau ni ya lah, mian lah sudah. Jangan lupa skup buku lima. Cepat lah. Cile ba. Ini kau buat cile. Okay, bah. Ramad ten ten sui. Dan juga tiaw cinc sih di. Ama ngaze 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 di. Tiaw ngaze pide. Tiaw mama tiaw ni nama, no? Ya siapa le? Okay, bah. Okay, bah. Ramad ten ten sui. Nota nota, no? Leveri le. Semit sen. Dalam biro finality ya. Tuan yang masih disuruh tahu siapa le? Sila lusa eh. Ajar nenek lo. Mali lor nenek apa, di depan pulau, pulau kau cuci sama, bukan? Yang kau nari nenek piang teh sama, bukan?